ဒီစီဝေးဟာဖလဲဆွေးနွေးတာပူပေါင်းဆောင်ရွက်တာတွေကိုကိုစားပြုတဲ့အရေးကြီးဆွေးနွေးပွဲဖြစ်ပြီးအေဆန်မှာလွန်ကျော်ရေးခန္ဓာကိုဦးစားပေးဆွေးနွေးသွားမယ်လို့ဥရောပသမဂ္ဂလွန်ကျော်ရေးနဲ့မူဝါဒအရာအခြေခံဥရောပကောင်စီဒုတိယဥက္ကဋ္ဌမစ္စတာဖရီကာမော်ဂါရီနီကပြောပါတယ်။နိုဝင်ဘာလ20ရက်ကနေပြီးတော့ရှိမြန်မာပြည်ပြည်ဆိုင်ရာကွန်ဖရင့်ဘုတ်ဌာနတက်မှာကျင်းပတဲ့အေဆန်အ
ဥယျာဉ်ပသမဂ္ဂအနေနဲ့ လုံခြုံရေးကိစ္စကိုဦးစားပေးဆွေးနွေးသွားမှာဖြစ်တယ်လို့ Federica Mogherini ကပြောပါတယ် We will have today and tomorrow a very important ဒီကနေ့ကျမတို့ဆွေးနွေးသွားမှာကတော့အာရှနဲ့ဥရောပရဲ့ကမ္ဘာနဲ့ဝမ်းသက်ဆိုင်တဲ့အကြောင်းအရာတွေကိုအာဂျင်နာအလိုက်ဆွေးနွေးသွားကြမှာပါ။ရေးကြီးတဲ့အစည်းအဝေးပွဲလေးဖြစ်ပါတယ်။အစည်းအဝေးအကြောင်းပလဲဆွေးနွေးခြင်းပူးပေါင်းဆောင်ရွက်ခြင်း၊ရာသီဥတုပြောင်းလဲမှုတွေနဲ့ငြိမ်းချမ်းရေးတွေအကြောင်းပေါ့။ဒုံတွေးအားလုံးကိုဤယူနေတဲ့ပတ်တနာဖြစ်ဆွေးနွေးသွားမှာပါ။ဒ
လုပ်သွားဖို့ရှိပါတယ်ဒါအပြင်ဒီအစည်းအဝေးမှာရခိုင်ပြည်နယ်ကိစ္စကိုလည်းထည့်သွင်းဆွေးနွေးသွားမှာဖြစ်တယ်လို့သိရပါဗျ။ဒေါက်တာဆန်းစုကြည်ဟာရခိုင်ပြည်နယ်ကိစ္စကိုအလေးနက်ထားလှုပ်ဆောင်နေတာတွေ့ရပြီးကိုဖီအန်အစည်းအဝေးခန်းစားကိစ္စမြန်မာဘင်္ဂလားဒေ့ရှ်နိုင်ငံနားလည်မှုသဘောတူစာချုပ်လက်မှတ်ရေးထိုးနိုင်မှုကိစ္စတွေကိုဥရောပသမဂ္ဂအနေနဲ့အစအဆုံးကူညီထောက်ခံပေးသွားမှာဖြစ်တယ်လို့သူကဆက်လက်ပြောကြားခဲ့ပါဗျ။တခန့်ကိစ္စကိုလည်းဆွေးနွေးသွားမှာပါ ဒေါက်တာဆန်းစုကြည်အနေနဲ့ဒီကိစ္စကိုလေးလေးနက်နက်အားပေးလှုပ်ဆောင်နေတဲ့အတွက်လည်းကျွန်တော်တို့ကဆွေးနွေးမှာပါ ကိုဖီအန်နဲ့အစည်းအဝေးခန်းစားကိုပြီးစီအောင်ဆောင်ရွက်ဖို့အတွက်ကိုလည်းဆွေးနွေးသွားမှာပါ EU အနေနဲ့ကလည်းလိုလိုလားလားအလေးနက်ပါဝင်ဆွေးနွေးသွားတူတာဖြစ်ပါတယ်မြန်မာနိုင်ငံနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတွေအနေနဲ့ MOU နားလည်မှုစာချုပ်ရေးထိုးနိုင်မှုအထိတက်လက်နိုင်ခဲ့ပြီဖြစ်ပါတယ်ဒုက္ခသည်တွေကောင်းဆုံးဖြစ်ဖို့အတွက်နီလန်နဲ့ရှာဖွေပြီး EU အနေနဲ့လည်းဒီဖြစ်စဉ်တစ်လျှောက်လုံးကိုအစအဆုံးကူညီထောက်ခံပေးသွားမှာပါ European Union is supporting this process ဒီအစည်းအဝေးကိုအာဆီယံနိုင်ငံတွေကနိုင်ငံခြားရေးဝန်ကြီးတွေအာဆီယံနိုင်ငံများဆိုင်ရာစစ်ဆေးညီနာရေးမှူးအရှေ့မြောက်နဲ့တောင်အာရှစစ်ဆေးညီနာရေးမှူးဥရောပဆိုင်ရာစစ်ဆေးညီနာရေးမှူးဥရောပကော်မရှင်ဒုတိယဥက္ကဋ္ဌအာရှဥရောပလူငယ်ကိုစားပြုတာဝန်ရှိသူတွေတယောက်ကြားရလို့သိရပါတယ်ဒီတင်ကိုနေပြည်တော်ပြည်တော်ကကေသယ်ဆန်းကပေးပို့ထားတာဖြစ်ပြီးတက်ဆက်သူကျမခိုင်စနာကျော်ပါ